ိုက်ပျိုးရေးကိုအခြေခံတဲ့မြန်မာနိုင်ငံကဒေတာရင်းနိုင်ငံနေနဲ့ရှင်ရင်စိုက်ပျိုးရေးထုတ်လုပ်မှုတင်ပို့မှုတွေကများစွာနောက်ကျနေတာအလုံးသိပါပဲ။ဒါတွေကဘာကြောင့်ဖြစ်နေရတာလဲ။လေယာဉ်မြေလုတ်သားရှားပေါက်မှုတွေကြောင့်လား။နည်းပညာရရှိမှုအခက်အခဲဖြစ်နေတာကြောင့်လား။လေယာဉ်မြေတိမ်းဆည်းမှုတွေကြောင့်လား။ဘလို့အကြောင်းချင်းရာတွေကအဓိကဖြစ်ပွားနေတာလဲ။စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့ရန်အတွက်ဘာတွေကစင်ခေါ်မှုတွေဖြစ်နေလဲ။ဒါတွေကိုဘလို့ကြော်လာကြမလဲဆိုတာကိုဒီတစ်ပတ် DPP Debate အစီအစဉ်မှာဆွေးနွေးသားကြမှာဖြစ်ပါတယ်။ကျွန်မမျိုးမျိုးပါဒီ debate session ကကျေဆွပါတယ်။ဒီကနေ့ဆွေးနွေးမှာကတော့မြမလေယာကဏ္ဍဖွံ့ဖြိုးထွတ်တက်မှုအတွက်ဘာရီစင်ခေါ်မှုတွေရှိနေလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးသွားကြမှာဖြစ်ပါတယ်။ဆွေးနွေးမှုမစခင်မှာဥဆောင်ဆွေးနွေးမဲ့ပုံကိုလေးနဲ့ပြည်သက်ကိုမိတ်ဆက်ပေးချင်ပါတယ်။ကျမရဲ့ညာဘက်ချမ်းမှာတော့လေယာစိုက်ပျိုးရေးနဲ့ဆင်မြောင်းဝင်ကြီးဌာနကစိုက်ပျိုးရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးငြိမ်းဦးထွန်းပေါ်ဖြစ်ပါတယ်။ကျမရဲ့ဘက်ဘက်ချမ်းမှာတော့မြေဆီလာနဲ့ပိုးမွားယောဂကျွမ်းကျင်ပညာရှင်ဦးစိုးသွင်ဦးမောင်ဖြစ်ပါတယ်။ကျမရဲ့ညာဘက်ချမ်းမှာတော့ပဲမျိုးစုံနှင့်နှမ်းကုံတဲ့များအတင်းကအကြံပေးဦးစိုးဝင်းမောင်ဖြစ်ပါတယ်။ကျမရဲ့ဘယ်ဘက်ချက်မှာတော့ Australia ခြေဆိုင်အပြည်ပြည်ဆိုင်ရာစိုက်ပျိုးရေးသုတေသနအဖွဲ့ကစီမံကိန်းမန်နေဂျာဒေါ်အုံမာခိုင်ဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျမတို့တစ်ခက်တစ်ခါကဆိုရင်မြမစံတင်ပို့မှုဟာနံပါတ်1ရှိခဲ့တယ်။ဒေတာရင်းနိုင်ငံဒီမှာဆိုလို့ရှိရင်မြမကစံတင်ပို့မှုဟာနံပါတ်1ရှိခဲ့တယ်။အဲ့တော့တောက်လျှောက်အခုကျလာနေတယ်ပေါ့။ဒါဟာဘာကြောင့်ဖြစ်သွားတာလဲဆရာ။ရာသီဥတုကခဏကဘာကြီးရဲ့အနေထားမှာရာသီဥတုကအမြဲတမ်းမတည်ငြိမ်ပဲနဲ့ပြောင်းလဲနေတဲ့အနေထားမှာဖြစ်နေပါတယ်။အဲ့တော့မတည်ငြိမ်နဲ့ပြောင်းလဲနေတဲ့ရာသီဥအပေါ်မှာကျွန်တော်တို့ကတည်ငြိမ်နဲ့ထုတ်လုပ်မှုကဏ္ဍဖြစ်အောင်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဤပညာကိုအခြေခံတဲ့စီမံခန့်ခွဲမှုတွေလုပ်ဖို့လိုပါပဲ။အဲ့တော့ဒီလိုလုပ်ဖို့လိုတဲ့အခါကျတော့ကျွန်တော်တို့ဤပညာကိုရတယ်ဘယ်မှာအခြေခံမလဲဆိုရင်သုတေသနမှာအခြေခံပြီးတော့စီမံခန့်ခွဲမှုကတော့ခဏလက်ရှိရှိနေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေပေါ်မှာကျွန်တော်တို့ကလိုက်လျောညှိထွေဖြစ်အောင်ဆောင်ရွက်ဖို့လိုပါတယ်။ဟုတ်ဆရာ။ကျွန်တော်တို့လက်တွေ့လက်ရှိမှာမြေပြင်မှာတကယ့်လေသမားတွေကြုံတွေ့နေရတဲ့အခက်အခဲကဘာတွေဖြစ်နိုင်လဲဆရာ။ဒီလေသမားတွေဟာထွန်းတုံးပေါ်မှာတက်ပြီးတော့သူတို့လှုပ်နိုင်တာကထွန်းကိုပဲ။ဒါပေမဲ့စိုက်ပျိုးရေးဌာနမှာရေးထားတာတော့ရှိတယ်။မြေမှန်မျိုးမှန်ယာဒီမှန်စိုက်တဲ့မှာမှန်လေးမှန်နဲ့စိုက်။ဟုတ်ပြီယာဒီမှန်အောင်ဘာလို့လုံးမလဲမျိုးမှန်ဩတိတိကြကြသူတေတနာလုတ်ပြနိုင်တယ်လားမြေမှန်မို့ကျတော့မှသူတေတနာမျိုးနဲ့ပတ်သက်ပြီးတော့ရှိတယ်မဟုတ်ဘူးလားဆရာရှိပါတယ်ကျွန်တော်တို့သူတေတနာကလည်းရှိအခြေအနေအထိစဉ်ဆက်မပြတ်ကျွန်တော်တို့တပိုင်းကမူဝါဒနဲ့ policy ဘိုင်းကိုသာချပေးမလို့တကယ်ပါဝင်ပူးပေါင်းဆောင်ရွက်ရတာကနေ့ဟာလာတောင်းတူလေသမားများပါပဲဆောင်ရွက်ရတာဖြစ်ပါဆရာမူဝါဒကတကယ်အခြေခံအချက်လက်အရေးမကြီးနေဘူးလားဆရာဟုတ်ပြီနိုင်ငံတော်မှာဒီမိုစီဖြစ်တော်မယ်ဆိုရင်အခုပေါ့ပြောကြပါတယ်အရေးပါတာကဖွဲ့စည်းပုံအခြေခံဥပဒေတဲ့ဟုတ်ပြီကျွန်တော်တို့နိုင်ငံရေးဘက်မှာဖွဲ့စည်းပုံအခြေခံဥပဒေရှိလို့ကျွန်တော်တို့စိုက်ပျိုးဘက်မှာဖွဲ့စည်းပုံအခြေခံမြေကြီးအဲ့တော့ဖွဲ့စည်းပုံကဘာလဲဆိုရင်ရုပ်ကုံတက်တီလို့ဓာတ်ကုံတက်တီလို့ဇီဝကုံတက်တီလို့ဆိုရဲကျွဲဝနေရမယ်လုံနေရမယ်နောက်တစ်ခါတက်တုတက်များစွာဘူးမြေကြီးမှာပြေးဝနေရအခြေခံကဘာလဲဆိုပြေးိတ်ပဲဒါတွေကြသွားရင်နိုင်ငံရပုံမဲ့ဆန်တပါစိုးစိုးကပြောလို့ဈေးကောင်းရအောင်လောက်ကြမယ်ဆိုဘယ်လိုမှလည်းဖြစ်နိုင်မှာမဟုတ်ဟုတ်ဆရာကျေးဇူးတင်ပါတယ်ကျမတို့မြန်မာနိုင်ငံအတွက်မဟာဗျူဟာမြောက်တဲ့ပို့ကုန်ပစ္စည်းဟာဆန်လို့ပြောကြတယ်အဲ့တော့တကယ်လက်တွေ့မှာမတင်ပို့နိုင်ဘူးမတင်ပို့နိုင်ဘူးဆိုတာကတကယ်ကိုအရေးအတွက်များများနဲ့အရေး quality ကောင်းကောင်းနဲ့မတင်ပို့နိုင်ဘူးအဲ့ဒါဘာတွေလွဲအပ်နေလဲဆရာလွဲနေလဲအာကိုယ်နိုင်ငံရဲ့ဝင်ငွေတခြားနိုင်ငံတွေရဲ့စိုက်ပျိုးထုတ်လုပ်နေတဲ့အခြေအနေဒါတွေကိုကြည့်ပြီးတော့မှပဲအာဘယ်သီးနိုင်ငံကကိုယ်နိုင်ငံအတွက်ဝင်ငွေရှာပေးနိုင်မလဲဥပမာဆိုပါစို့အခုနောက်ပိုင်းဆိုရင်ကျွန်တော်တို့ကကျွန်တော်ပဲနန်းအသိမလေးလှုပ်တော့တာပဲဟိုနည်းနည်းဟိုဦးစားပေးတာပြောတာတော့မဟုတ်ပါဘူးဒါပေမဲ့လက်ရှိအခုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်နိုင်ငံကပဲမျိုးစုံတင်ပို့မှုဟာဝင်ငွေအရပဲကြည့်မလားအတန်းချိန်နေနဲ့ပဲကြည့်မလားနှစ်စဉ်တင်ပို့နေတဲ့အတိုင်းအတာနဲ့ကြည့်မလားကျွန်တော်တို့ကစိုက်ပျိုးရေးပို့ကုန်တွေထဲမှာအများဆုံးပို့နေတဲ့ပို့ကုန်ဖြစ်ပါတယ်အများဖြင့်တော့ရှေ့ကလှုပ်ခဲ့တဲ့အစိုးရတွေကအများဖြင့်ဆန်စပါးကိုသူတို့ကဦးစားပေးခဲ့ကြတာများပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဟိုအများရဲ့ရိတ်ခါသီးနှံဖြစ်တဲ့ဥပမာကျွန်တော်အပူပိုင်းဒေသမှာရရအောင်ဖန်တီးပြီးတော့ဟိုဖြစ်အောင်လုပ်တာပေါ့နော်ကျွန်တော်တို့ဟိုအချောက်တော်ထဲမှာလေဖြစ်အောင်စပားဖြစ်အောင်လုပ်မယ်ဆိုရင်ရေတင်ရတဲ့စိတ်တွေသူ့ကိုမြေကိုပြန်ပြင်ရမယ်စိတ်တွေစသဖြင့်ဒီဟာတွေကလည်းအများကြီးဖြစ်လာမှာပေါ့
ဟိုအဲ့တော့ဟိုစီဝိုင်းရေးအရဟိုအဆင်မပြေဘူးကိုတွေ့ချိန်မကိုက်နိုင်ပါဘူးဒါမျိုးတွေရှိပါတယ်အဲ့တော့ကျွန်တော်တို့ကနည်းနည်းဟိုမူပါရသဘောတရားမှာအဲ့ဒါတွေကိုနည်းနည်းပြန်ပြီးစဉ်းစားဖို့လိုပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဦးစိုးဝင်းပါဒေါက်တာဦးမခိုင်ကိုမေးချင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာအရန်ဆန်ဆိုတာဘာကြောင့်ထားရတာလဲရှင်အဓိကတော့ဒါကျွန်မတို့ရဲ့data တွေစားနေခါဖူလုံးမှုအစီအစဉ်ရပါတော့တကယ်လို့များဟာလာတိုင်းပြည်မှာရေးပေါ်တဘာဘေးအန်နဲ့တခုနဲ့ပဲကြုံကြုံကျမတို့ဒီဒီနာမှာဆိုလို့ရှိရင်ကျမတို့လုံးဝဆုံးရှုံးတဲ့အနေအထားတွေဖြစ်လာမယ်ဆိုရင်နိုင်ငံတော်အစိုးရအနေနဲ့ဒါအရန်ဆန်ဆိုတာထားခဲ့ပါတယ်ဒါပေမဲ့ဒီအရန်ဆန်ကိစ္စနဲ့ပတ်သက်ပြီးတော့အငင်းပွားပွဲရတော့ကျမတို့ဒီရာစုနှစ်တွေညားစာပါတော့ကျမတို့အငင်းပွားခဲ့ပါတယ်ဥပမာဆိုလို့ရှိရင်ထိုင်းနိုင်ငံမှာကျမတို့ဒီအရန်ဆန်လို့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပါဒီအစိုးရအဖွဲ့ရဲ့ဒီကျမတို့မူဝါဒမဲ့ဆိုင်ရာကျမတို့လိုအပ်မှုရှိတယ်။နောက်ကျမတို့ဒီဘက်ကတောင်သူတွေရဲ့အဲဒီလိုအပ်ချက်ပြီးတော့ကျမတို့စားသုံးသူတွေလိုအပ်ချက်တွေအဓိကထွက်ပြီးမတွက်တဲ့အခါမှာပေါ့နော်။ဒီချမှတ်လိုက်တဲ့မူဝါဒရဲ့ချုံရင်းမှုတွေကြောင့်ကျမတို့ဒီအရန်ဆန်လုံငန်းဟာအဲတစ်ခါလေကြောက်လို့ရှိရင်ကျမတို့ဒါစီးမှုတွေအများကြီးနဲ့ကျမတို့ဆုံးရှုံးမှုတွေတွေ့ရပါတယ်။ဟုတ်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ခုစိုးသွင်းမှုမောင်းမြစ်ချင်ပါတယ်။ခုနကတော့ဦးထွန်းပေါ်ကပြောပါတယ်။လေယာဂန်နောက်ဖွံ့ဖြိုးတိုးတက်ဖို့အတွက်နည်းပညာကိုအခြေခံတဲ့စီမံခန့်ခွဲမှုမျိုးလိုအပ်တယ်လို့ပြောပါတယ်။တကယ်ပဲကျမတို့မြန်မာနိုင်ငံမှာနည်းပညာကိုအခြေခံတဲ့စီမံခန့်ခွဲမှုတွေရှိနေပြီလားရှင်။လိုအပ်တယ်လို့ဆရာပြောတာဆိုမှန်ပါတယ်။ဒါပေမဲ့အဲ့ဒီနည်းပညာကိုအခြေခံတဲ့စီမံခန့်ခွဲမှုအခုကျွန်တော်တော့တော်ရဲမှာဒီတောင်သူတွေနဲ့နော်နေမှာပဲအများနဲ့တွဲပြီးလှုပ်လှုပ်နေတဲ့အချိန်မှာနည်းပညာလို့ပြောရင်ကိုပဲတောင်သူတွေကနားမလဲတာများတယ်။ဒါဆိုရင်ရှေ့မှာအများကြီးနည်းပညာဆိုတာနားဝင်အောင်တောင်မှမပြောခဲ့ရင်လှုပ်ပြခဲ့တယ်ဆိုတာဝေးပြီဆိုတာသိကြပေါ့ကျွန်တော်ဆရာဥမာဖြစ်ဆရာဝန်ကြီးဌာနမှာလောက်တုန်းကဒီလိုနည်းပညာနဲ့ပတ်သက်ပြီးတော့တောင်သူတွေရင်းနှီးမှုရှိအောင်လုပ်ခဲ့တာမျိုးတွေရှိကောင်းရှိမှာပေါ့ဒါအောင်မြင်တယ်လို့ပြောလို့ရလားမအောင်မြင်ဘူးလို့ပြောလို့ရလားဆရာဟောကျွန်တော်တို့ခေကာလအလိုက်အောင်မြင်ပါတယ်ခေကာလအလိုက်အောင်မြင်တယ်ဆိုတာကကျွန်တော်တို့ policy ကိုကနိုင်ငံရေးရစီးပွားရေးပဲစီးပွားရေးရနိုင်ငံရေးပါsocialist ခေတ်တုန်းက socialist စီးပွားရေးစနစ်ကိုလုပ်ပါတယ်တမ်းမတော် socialist ထဲမှာ open market economy ဆိုပြီးပွင့်လင်းဒီဟိုပါပေါ့ဈေးကွက်စီးပွားရေးစနစ်ကိုသွားပါတယ်အဲ့ကစနစ်အပေါ်မှာအခြေခံပြီးမှကျွန်တော်တို့ရဲ့ထုတ်လုပ်မှုကိုသွားဖို့အတွက်တကယ်ကအခြေခံလူ80ရာခိုင်နှုန်းသောတောင်သူလယ်သမားတွေအတွက်ကိုကျွန်တော်တို့ကနည်းပညာအားကိုပေးတဲ့အခါမှာအောက်ခြေထိမရောက်ဘူးဆိုတဲ့ပြဿနာရယ်အဲ့ရောက်လိုက်တဲ့နည်းပညာဟာအောက်ခြေမှာတကယ်အကျိုးရှိတဲ့ဟာဖြစ်ဖို့ဆိုတာအားလုံးဖြစ်ဖို့ဆိုတာမလွယ်ပါဘူး။ဒါဟုတ်ကျွန်တော်ဥပမာလေးတစ်ခုနဲ့ပြောချင်ပါတယ်။ဒီကျေးလက်ဒေတာဖွံ့ဖြိုးရေးလုပ်ငန်းမှာကျွန်တော်၃နှစ်လောက်လုပ်တဲ့တက်ကကြာခဲ့ခင်ဗျားတို့ကျွန်တော်တို့ကြေးပါတယ်မှာကျွန်တော်ကိုယ်တိုင်ပင်လင်းကျွန်တော်ကရွာသားပါ။အဲ့တော့ကျွန်တော်ကိုယ်တိုင်တော့မှကျွန်တော်ရွာမှာကျွန်တော်တယောက်ပဲစိုက်ပျိုးရေးဘွဲ့ရရှိပါ။ကျန်တဲ့ရွာတွေကိုလည်းကျွန်တော်မြင်တယ်စိုက်ပျိုးရေးဘွဲ့ရရှိပါသလား။တချို့ရွာတွေကမရှိပါဘူး။တချို့ရွာတွေကရှိရင်နည်းနည်းပဲရှိပါ။အဲ့ဆိုလိုတဲ့သဘောကသူတို့ရွာမှာတယောက်တောင်မရှိတာကိုရှိနိုင်အောင်အတွက်ကျွန်တော်တို့မြို့နယ်အဆင့်မှာနိုင်ငံတော်ကနေပြီးတော့မှလစာပေးပြီးတော့ဒီသက်ဆိုင်ရာပညာရဆိုင်ရာမွေးမြူရေးယုံစိုက်ပျိုးရေးယုံကျန်းမာရေးယုံပညာရေးယုံဆိုတာကြီးကျွန်တော်တို့ထားထားပေးပါတယ်ဒါစီမံခန့်ခွဲမှုပဲဒါပေမဲ့လို့ကျွန်တော်တို့ကအဲ့ကြေးပါဥပမာဆိုတော့လှဲကူးမှာရွာပေါင်း59ရာရှိအဲ့ကမြို့နယ်ကပညာရှင်တယောက်ဟာ59ရွာကိုတနေ့ကိုတရက်သွားရင်တော့59ရက်သွားရပါမယ်ကဲကျွန်တော်တို့ကြေးရွာပေါင်း6000ကျော်ရှိတယ်မြို့နယ်ပေါင်းရှိတဲ့အထက်မှာ6000ကိုကျွန်တော်ရောက်ဖို့ဆိုဘယ်လိုမှမဖြစ်ဘူးဒီနည်းပညာတွေကိုအောက်ခြေအထိရောက်ဖို့ရဲ့အကျိုးရှိဖို့ရဲ့ဆိုရင်အဲ့လူတွေကိုယ်တိုင်ကလည်းစိတ်ဝင်စားဖို့နဲ့လုပ်ဖို့လိုပါတယ်လို့ကျွန်တော်အနေနဲ့တောင်းပန်ပါတယ်။ဆိုဝင်မောင်းမိချင်ပါတယ်။လက်ရှိမြန်မာနိုင်ငံရဲ့လေယာဂန်နောက်ဖွံ့ဖြိုးတိုးတက်မှုမှာဆိုရင်အဓိကတွေ့ကြုံနေရတဲ့စိန်ခေါ်မှုတွေကဘာတွေဖြစ်မလဲဆရာ။ဒီလေယာစိုက်ပျိုးရေးလုပ်ငန်းလုပ်တယ်ဆိုတဲ့ဟာဒီကျွန်တော်တို့အခြေခံအားဖြင့်တော့ပြောကြတဲ့ဟာကland labor capital management ပေါ့ဗျာဒါကိုအင်္ဂလိပ်လိုဖြစ်နေတော့နေရာကိုအခြေခံမယ်နောက်ကလှုပ်အားထည့်မယ်အရင်းအနှီးထည့်မယ်တောင်သူရဲ့စိုက်တဲ့လူရဲ့ management နဲ့ပေါင်းစပ်ပြီးတော့သူစီးပွားရေးလုပ်တာဖြစ်ပါတယ်စဉ်းစားကြည့်တော့ကျွန်တော်နိုင်ငံမှာဒီကဏ္ဍ၄ခုစလုံးမှာဘယ်လိုနေလဲလို့ကြည့်လို့ရှင့်၄ခုစလုံးမှာပဲကျွန်တော်တို့အခက်အခဲတွေဖြစ်နေတယ်လိုအပ်ချက်တွေရှိနေတယ်ဆိုတာမျိုးတွေ့နိုင်ပါတယ်ဥပမာမြေဆိုပါစို့အခုမြေယာပိုင်ဆိုင်တဲ့ပြဿနာတွေအငင်းပွားကြတာတွေဒါဖြစ်နေတယ်ဟိုတောင်သူလယ်သမားမဟုတ်တဲ့လူတွေကမြေယာတွေကိုယူထားပြီးတော့စိုက်ပျိုးထုတ်လုပ်တဲ့အပိုင်းမှာမသုံးမင်းနဲ့ဖြစ်နေတဲ့ကိစ္စတွေအရင်ခေတ်တွေကလည်းဒါမျိုးတွေကကျွန်တော်ဖြစ်ခဲ့မှုတာပါပဲအဲ့တော့အခုနောက်ပိုင်းမှာလည်းအခုကျွန်တော်တို့တောင်သူလယ်သမားခွင့်ရေးကာကွယ်တဲ့ဥပဒေတို့ကျွန်တော်တို့ဒီလေယာဉ်မြေဥပဒေတွေအရတောင်သူလယ်သမားကသူ့ရဲ့မြေကိုဟိုလာရောင်းပိုင်ခွင့်တွေအထီအောင်ရှိလာရတဲ့အခါကျတော့ဟိုကျွန်တော်တို့စိုးရင်ရတဲ့အခါမြေကိုဒီစိုက်ပျိုးထုတ်လုပ်မှုမှာမသုံးမင်းနဲ့တခြားနေရာတွေမှာသုံးပါတော့ဥပမာဈေးကောင်းရမှာထင်ပြီးတော့ဝယ်ထားပြီးတော့မဆိုင်မပြိုးပဲပြစ်ထားရတာတို့ဒါမျိုးတွေကျွန်တော်တို့ဖြစ်နေတဲ့အခြေအနေပေါ့နော်ကျွန်တော်နိုင်ငံမှာအဲ့တော့မြေဆိုလဲကျွန်တော်အလူပြဿနာတွေအဲ့တော့ကျန်တဲ့ဟာဒီမှာလဲအလားတူပြဿနာတွေတွေ့နိုင်ပါတယ်ကျွန်တော်ကျေးဇူးတင်ပါတယ်ဒ
ဒီနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြည်သက်ထဲကနေပြီးတော့မှဝင်ရောက်ဆွေးနွေးဖို့ဖြစ်ခဲ့ပါတယ်။ကျွန်တော်တို့အဓိကမြန်မာပြည်ရဲ့စိုက်ပျိုးရေးဟာခုနပြောတဲ့စံစဘာအများဆုံးတင်ပို့တဲ့နိုင်ငံတို့ဘာလို့ဖြစ်ခဲ့တဲ့ဥစားကျွန်တော်တို့အရင်တုန်းကအခြေအနေရပါအဓိကကတော့ကျွန်တော်တို့ policy ပေါ့62ခုနှစ်နောက်ပိုင်းမှာလယ်သမားတွေကိုကြိုက်တာကိုမဆိုက်ရဘူးဆိုတော့ခွဲရမ်းနဲ့ပြန်ပြီးရောင်းရတဲ့အခါမှာလယ်သမားတွေကသူတို့အတွက်အကျိုးမြတ်မရှိတဲ့အခါမှာဘယ်လို့မှမလုပ်ကြပါဘူးအဲ့တော့နောက်ပိုင်းပဲသီးနှံကိုလွတ်ပေးလိုက်တဲ့အခါမှာဒီပေါ့ကိုတင်ပို့ခွင့်လွတ်လပ်ဆက်ရောင်းဝယ်ခွင့်ပြုတဲ့အခါမှာဘဲသီးနှံတင်ပို့မှုကကျွန်တော်တို့အရှိတောင်အာရှမှာအများဆုံးဖြစ်ပြီးတော့ကျွန်တော်တို့ထင်းထင်းကိုတန်းချိန်တန်းကျော်လောက်တင်ပို့ရတယ်ဒါကဘာလဲဆိုလို့ကြည့်လို့ရှိရင်တောင်သူလယ်မားတွေအချိုးမြတ်ရှိအောင်လုပ်ခဲ့လို့ပါဥကပါမှာရေလဲရှားလာပြီတချို့နိုင်ငံတွေမှာဆိုရင်ရေရှားတဲ့အတွက်ကိုရေလိုအပ်ချက်နည်းတဲ့သီးနှံတွေစိုက်လာတယ်နောက်တစ်ခါကျွန်တော်တို့နိုင်ငံရဲ့ comparative advantage ကြီး competitive advantage ကြီးအဲ့ဒါဘာရှိမလဲအဲ့ရှိတဲ့သီးနှံတွေကိုဦးစားပေးဖို့လိုပါတယ်အဲ့ဒါကိုဦးစားပေးပြီးတော့တောင်သူလူမျိုးတွေစိုက်နိုင်အောင်ပညာပေးဖို့လိုပါတယ်ကျွန်တော် private sector အနေနဲ့တောင်သူတွေပညာသွားပေးတော့ဆရာရဲတဲ့ဆရာတို့အရင်တော့ဌာနမှန်နေတော့ပညာမပေးခဲ့ဘူးလားပညာပေးခဲ့တဲ့အခါမှာသူတို့ဒီခွဲတန်းကောက်မှလာဘာလားဆိုပြီးစိုးရိမ်စိတ်တွေနဲ့တောင်သူလူမျိုးတွေခေါ်ရင်မလာခဲ့တာရှိတယ်ကျွန်တော်တို့ private sector သွားတာတော့မှစသွားကစားမှသူတို့ပညာပေးတဲ့အခါမှာသူတို့ဒီမမွေမယဲနဲ့လာတက်တယ်အဲအောင် private sector ကသူတို့အချွေးမွေးတွေဘာတွေလက်ဆောင်တွေပေးပြီးတော့စီးရုံးပါတယ်အဲ့ဒီမှလည်းတခါလာတက်တဲ့တောင်သူတွေတရာလောက်တဲ့အဲ့ဒီမှာစိတ်ဝင်စားနဲ့မေးများနဲ့တောက်သူက၄50ယောက်ပဲရှိတယ်ကျွန်တော်တို့ဗမာလူမျိုးတွေကလည်းအဲ့ဒီစိတ်ပါဝင်စားနဲ့လေ့လာဖို့ကတော့ဥထုံးဘောပြုတ်သူကလူတိုင်းပါဝင်ဆောင်ရွက်ဖို့လိုတယ်နောက် policy လည်းမှန်ဖို့လိုပါတယ်ကျေးဇူးပါကျွန်တော်တို့ဒီလေယာကဏ္ဍဝင်မျိုးတိုးတက်မှုနဲ့ပတ်သက်ပြီးတော့အဓိကဘာလို့အတလဲဆိုတော့အချက်က၃ချက်ပဲရှိပါတယ်ဝင်လက်ဈေးကွက်ကြီးမားကျပြန့်စွာနဲ့အစိုးရကနေပေါ်ဆောင်ပေးထားဖို့နောက်တောင်းလေသမားတွေစိတ်ချမ်းမြေ့စွာနဲ့စိုက်ပျိုးထုတ်လုပ်နိုင်ဖို့နောက်တစ်ခါစက်မှုလေယာအတွက်လိုအပ်တဲ့လေယာသုံးစက္ကရိယာတွေနဲ့ဈေးကွက်ကလက်ခံတဲ့မျိုးစဘာတွေမျိုးဩဇာတွေနိုင်ငံရက်ချတိုင်းတစ်ပါးကိုမမိခိုးပဲနဲ့ကျွန်တော်တို့တိုင်းပြည်ရင်းမှာပဲထုတ်လုပ်ချမ်းပြူးနိုင်စွာရှိဖို့ဒါတွေလိုအပ်ပါဟုတ်ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဗီဒီယိုသတင်းပေးပို့ချက်တစ်ခုကိုကြည့်လိုက်အောင်ရှင်စိုက်ပျိုးရေးကိုအခြေခံတဲ့မြန်မာနိုင်ငံအနေနဲ့လေယာစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်မှုအတွက်စင်ခေါ်မှုတွေများစွာရှိနေပါသေးတယ်ရာသီဥတုဖောက်ပြန်မှုဤပညာပိုင်းအားနည်းမှုလေယာလုံသားရှားပတ်မှုထုတ်လုပ်မှုစည်းမြန်မာမှုနဲ့ဈေးကွက်မတည်ငြိမ်မှုတွေကအဓိကအကြောင်းချက်တွေဖြစ်လာပါတယ်အခုနှစ်မှာအားကောင်းတဲ့အနီညိုတက်ရောက်မှုကလာမယ့်ဇွန်လအထိခံရနိုင်ပြီးမိုးအဝယ်နောက်ကျနိုင်တဲ့အတွက်စိုက်တဲ့သီးနှံတွေဟာလည်းမအောင်မမြင်ဖြစ်နိုင်တယ်လို့ပညာရှင်တွေကခန့်မှန်းကြပါတယ်ဒါကြောင့်စဘာကိုတက်နုတက်လက်စဘာမျိုးတွေကိုသာရွေးချယ်စိုက်ပျိုးတင်တယ်လို့ဆိုပါတယ်အမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနရဲ့ငါးနှစ်မူကြမ်းအရမြန်မာနိုင်ငံအတွင်းလေယာကဏ္ဍမှာလုပ်ကိုင်နေသူ18တန်းကျော်ရှိပြီးစိုက်ပျိုးမြေဧကပေါင်း12တန်းကျော်ရှိပါတယ်။လေယာစိုက်ပျိုးရေးကဏ္ဍကနေကုန်ထုတ်လုပ်နိုင်စွမ်းဟာတေကကိုတစ်နှစ်450ဒေါ်လာရှိပြီးအာဆီယံနိုင်ငံတွေထဲမှာတော့ဒါဟာအနည်းဆုံးရရှိတာဖြစ်ပါတယ်။အာဆီယံမှာလေယာကဏ္ဍကနေထုတ်လုပ်နိုင်စွမ်းအမြင့်ဆုံးနိုင်ငံကတော့မလေးရှားနိုင်ငံဖြစ်ပြီးဗီယက်နမ်နိုင်ငံကဒုတိယနဲ့ဖိလစ်ပိုင်ကတတိယအများဆုံးဖြစ်ပါတယ်။လက်ရှိဆိုအပ်တဲ့စိုက်ပျိုးရေးမွေးမြူရေးနဲ့စက်မြောင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာအောင်သူကမိုးစဘာစိုက်ပျိုးစိတ်ချင်းဝင်ကိုတေကအချက်တသိန်းခွဲအထိတိုးမြင့်ပေးဖို့အစိုးရအဖွဲ့ထံတင်ပြဖို့စီစဉ်နေတယ်လို့သိရပါဗျ။ဒီဝီဒီယိုစီစဉ်ကပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဆွေးနွေးနေတာကတော့လေယာကဏ္ဍဖွံ့ဖြိုးဖို့အတွက်ဘယ်လိုစင်ခေါ်မှုတွေရှိနေလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့တပွဲလုံးကိုကတ်တွန်းနဲ့တရုတ်ဖော်မဲ့ကတ်တွန်းဆရာကတော့လာမင်း4000ကျန်ဖြစ်ပါတယ်။ဒေါက်တာအိုမာခိုင်ကိုမေ့ချင်ပါတယ်ဆရာတို့ဦးထွန်းဘော်တို့ဝန်ကြီးဌာနကလည်းပဲလုပ်ခဲ့တဲ့ပံ့ပိုးမှုတွေရှိနေတယ်ပေါ့ဒါပေမဲ့တကယ်လက်တွေ့မှာကျမတို့မအောင်မြင်မှုဖြစ်နေတယ်ရှင်စိုက်ပျိုးရေးကဏ္ဍအဲ့ဒါဘာကြောင့်ဖြစ်နေရတာလဲရှင်စနစ်တစ်ခုလုံးကကျမတို့ဒီခုနကဟိုဆရာများဆွေးနွေးသလိုနောက်ဒီကတောင်သူအဖွဲ့ကဆွေးနွေးသလိုပေါ့နော်ကျမတို့တကယ်ဒီစိုက်ပျိုးထုတ်လုပ်သူတွေကိုယ်တိုင်မပါဝင်တဲ့စနစ်တစ်ခုကိုကျမတို့ရင်ဆိုင်လိုက်ရတဲ့အခါမှာကျမတို့လုံးတလောက်မအောင်မြင်ခဲ့တာတွေအများကြီးရှိပါတယ်။နောက်တစ်ခုတော့စိတ်ဓာတ်ပါစနစ်ကိုကျမတို့အလိုက်မီဖို့အတွက်ကျမတို့ရဲ့စိတ်ဓာတ်တွေအားလုံးကိုပေါ့နော်အဲပြင်ဖို့လိုပါတယ်။အဲ့ဒီစိတ်ဓာတ်မှာကျမတို့ဒီဘက်ကစိုက်ပျိုးပညာရှင်တွေရဲ့လုပ်ပေးရမယ့်သူတို့ကိုဖြည့်ဆည်းပေးရမယ့်လိုအပ်နေတဲ့ဒီစွမ်းအားတွေပေါ့နော်။နောက်ဒီစိတ်ဓာတ်ဖွံ့ဖြိုးမှုလုပ်ငန်းပညာပိုင်းဆိုင်ရာဒါတွေကိုအပြည့်အဝဖြည့်ဆည်းပေးရမယ်လို့ဖြစ်တယ်လို့ကျမတို့ဒီဘက်မှာတောင်းသူတွေဟာလာခုစိတ်ဓာတ်ကြနေတာတွေနော်ဒီအဆင်မပြေတာတွေအားလုံးကိုလည်းပြင်ဖို့အတွက်ဒီစိတ်ဓာတ်ကိုလည်းကျမတို့စနစ်နဲ့အတူပေါ့နော်ကျမတို့ပြင်ပေးဖို့လိုပါတယ်ဒီနှစ်ခုပါပဲအဲ့တော့အဓိကတော့ဒီစနစ်နဲ့စိတ်ဓာတ်ကိုပြင်တဲ့နေရာမှာအခုကျမတို့အရေးကြီးနေတဲ့အဓိကကျမအထင်ဒါစိန်ခေါ်မှုအကြီးဆုံးကတော့ရာသီဥတုပြောင်းလဲခြင်းပေါ့ဆိုတော့ရေကိုကြည့်မယ်ဆိုလို့ရှိရင်လည်းကျမတို့ဒီအခုမြို့နယ်ပေါင်းမြန်မာနိုင်ငံမှာရှိတဲ့မြို့နယ်ပေါင်းတဝက်လုံးလုံးကျမတို့အခု
ยีโลนี่มาเลยสรดาริอารมณ์ว่าจมารุบลูปินซินมาแล้วบ่เนาะดาวจมารุอิงอูซงดีสนิทบ่ไอ้สนิทตะคู่จมารุอิงอูซงสิ้นซาบ่รู้บ่มาจิซุจมารุสนิทกูปินซินบ่รู้เลยตะเกเวลูนี่ล่ะล่ะเสียเนี่ยเสียมาเปล่ารู้สนิทก็รอปินซินบ่รู้เลยถ้าแม้ปินซินบ่รู้เลยรู้น่ะไม่ปิสงเบลูปินซินมาแล้วสู่ล่ะอีจีจารุမျိုးออกมาနေแท้ တော်တော်များများအသိရှိပါတယ်ဘုရားပြပါတယ်ဆိုရဲလူတွေတောင်စနစ်ပြင်ခက်နေတာပါကျွန်တော်တို့တော့မှာလူပေါင်းစုံကချမ်းချောက်ခံပြီးတော့ကြောက်စိတ်တွေနဲ့စိုက်ပျိုးနေရတဲ့တောင်သူမှာစနစ်ပြင်ဘွာခက်ခဲတယ်အများကြီးစိတ်ခေါ်ရတယ်ကျွန်တော်နည်းနည်းဆွေးနွေးကြရပါမယ်လက်ရှိအခြေအနေဟာခက်ခဲတဲ့အခြေအနေဟူရာသီဥတ္တရလည်းပူနေတယ်မိုးကလည်းနောက်ကြမယ်ရေကလည်းအခက်ခဲရှိမယ်ဆိုတဲ့အခါမှာတိနံစိုက
ောင်သူဘက်ကလည်းမလုပ်ဘူးမဟုတ်ပါဘူးကျွန်တော်တို့တောင်သူတွေမှာရွာထဲမှာအင်ဂျင်400ရှိရင်အင်ဂျင်50လောက်ကတက်နိုင်တဲ့လူတွေတော့ကတော့ဟလာနှွေထေးခန္ဓာအစာပြုပြင်တဲ့လုပ်ငန်းတွေလုပ်နေပါပြီဒီဘက်ကဌာနပိုင်းဆိုင်ရာကလည်းမျိုးတွေဟလာခုနကျွန်တော်တို့ခုနဇီးပွားစီးပွားရေးတွက်ချေအပေါ်မှာစပားသည်ကလာမိုးပါရာသီမှာမမီတော်ဘူးဆိုရင်ကျွန်တော်တို့ဘာတိနာနဲ့အစာထုတ်မလဲတက်တန်းတူရာနဲ့ထုတ်မလားစပားချင်းရှင်စပားမဟုတ်ဘူးကျန်တဲ့စီးပွားရေးတွက်ချေကြိုက်တဲ့ကျွန်တော်တို့ဟလာပဲမျိုးစုံနဲ့ထုတ်မလားဘာဖြစ်လို့ဆိုတော့ဒါ cropping pattern အဲ့လိုစိုက်နိုင်ဖို့အတွက်ကျွန်တော်တို့မျိုးဖြန့်နိုင်ဖို့မျိုးပေးနိုင်ဖို့သက်ဆိုင်ရာဌာနတွေကလည်း TV မှာရောမီဒီယာမှာရောသက်ဆိုင်ရာတွေမှာရောသူတို့အကြောင်းကြားထားနေပါပြီနောက်တစ်ချက်ကကျွန်တော်ပြောချင်ပါတယ်အကြောင်းအရာရဲ့ကျွန်တော်တို့ဖြစ်ရတဲ့အခြေအနေတရက်အပေါ်မှာဘာရှိနေလဲဆိုလို့ရှိရင်အိုက်ကအခြေအနေတိုင်းမှာအကြောင်းကြောင့်အကျိုးဆိုတာရှိပါတယ်အိုက်ကအကြောင်းတရားဟာဘာလဲလို့သိဖို့ထက်ဘယ်သွားခြင်းတာလဲဘာဖြစ်ခြင်းတာလဲဆိုတဲ့ဟာအရေးကြီးပါတယ်အခုကျွန်တော်တို့တောင်သူတွေဘာဖြစ်နေတာလဲထက်ဘာဟိုရွေ့ခြင်းတာလဲဆိုတဲ့ဟာသူ့ရဲ့ဆန္ဒအရေးကြီးပါဒီဆန္ဒဒီသူ့ရဲ့ပြောတဲ့စိတ်ဓာတ်နဲ့ဒါအဓိကကျေးဇူးတင်ပါတယ်ဦးထွန်းပေါ့အဲ့တော့တောင်သူတွေဘာဖြစ်ခြင်းတာလဲဘာရွေ့ခြင်းနေတာလဲဆိုတာကိုတောင်သူလေသမားအရေးလှုပ်ရှားသူတွေပို့ပြီးပြောနိုင်လိမ့်မယ်ထင်ပါတယ်ရှင့်အဲ့တော့ကျွန်မဦးစော်ရဲန်းကိုဖိတ်ခေါ်ချင်ပါတယ်တောင်သူတွေဖြစ်ချင်တာကတော့သူတို့ဘဝတောင်လမားတွေရဲ့ဘဝဖွံ့ဖြိုးတိုးတက်ရေးပါပဲအဲ့ဒီမှာသူတို့အဓိကနိုင်ငံတော်အစိုးရကတကယ်စေတနာရှိသလားတကယ်လုပ်နေသလားသူတို့ထဲကတကယ်ကွင်းစင်စစ်ဆေးသလားဘတ်ဂျက်ကတောင်လမားဖွံ့ဖြိုးတိုးတက်ရေးဘယ်လောက်ချပေးထားသလဲအဲ့ဒါတွေကတော့တကယ်အောက်ခြေတည်တက်ရောက်သလားဘလူတွေကစင်စစ်တယ်ဘလူလုံမှာလဲဆိုတာဟာကိုသူတို့လိုချင်တယ်နော်ဒီပါဇက်ဘဝနေပြီးတော့တောင်လမားဖွံ့ဖြိုးတိုးတက်ရေးအစိုးရတိုင်းကကြွေးကြော်ပြီးတော့လက်ကလှုပ်တာလေသိန်းတာလောက်နေတော့လုံးဝမပြေဘူးလို့သူတို့ပြောတာ။တောင်လမဖွံ့ဖြိုးတိုးတက်ရေးကိုလှုပ်ပြီဆိုတာနဲ့မျိုးပေါင်းမျိုးသားနေရွေးချယ်စိုက်ပျိုးဖို့လိုတယ်။နောက်ကသွင်းအားစုတွေအတွက်ခင်မျိုးဖွံ့ဖြိုးတိုးတက်တဲ့သွင်းအားစုတွေသွင်းဖို့လိုတယ်။တကက်စစ်မှန်တဲ့ပညာရှင်တွေကျွန်တော်တို့အသုံးပြုဖို့လိုတယ်။တောင်သူများတွေကိုယ်တိုင်ကောသူတို့ရဲ့အရေးအရာတွေမှာပါဝင်ဆွေးနွေးပြီးတော့အစိုးရအဆင့်ထိတောင်လမတွေကိုဖိတ်ခေါ်ပြီးတော့အကြံပြုဆွေးနွေးချက်တွေလုပ်ဖို့သူတို့လိုလားပါတယ်။နောက်တစ်ခုကသူတို့ဘာတွေဖြစ်နေလဲဆိုတဲ့အခါကျတော့လေယာလုတ်သားစားအောင်လေလုတ်ချင်းအဖြစ်လေသမားတယောက်ကသူ့ဘဝဖွံ့ဖြိုးတိုးတက်လို့ဘယ်လိုမယုံကြည်တော့ဘူးကိုရီးယားသွားမယ်ခိုသွားမယ်ဒီသွားမယ်အဲ့ဒါကိုယုံကြည်ခြင်းဒီလင်ပင်လေဒေသမားဖွံ့ဖြိုးတိုးတက်ရေးကိုဟဲ့ဒီအစိုးရမလုတ်နိုင်လို့အခုလိုသူဖြစ်နေတာဟုတ်ကျေးဇူးတင်ပါတယ်ဦးစောရံပြည်သက်နောက်တစ်ယောက်ကိုအလှည့်ပေးချင်ပါတယ်ဟုတ်ကဲ့ဗျာလေသမားတွေရဲ့ဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်ကျွန်တော်တို့လေသမားတွေရဲ့လိုအပ်ချက်ဖြစ်တဲ့ဒီငွေကြေးကလည်းအဓိကကြပါတယ်ကျွန်တော်တို့စည်ရဲနွမ်းမအနေနဲ့ဒီလေသမားတွေကိုနှိရှိအတိုးနှုံးနေနဲ့နိုင်ငံတော်ကနေပြီးတော့ချီးမေးဖို့လည်းဒါအဓိကကြတဲ့အချက်ဖြစ်ပါတယ်ငွေကြေးမရှိရင်ကျွန်တော်တို့ကဘာမှရှေ့ကိုဆက်ပြီးတော့လုံဆောင်လို့မရပါဘူးရာသီဥတုတန်ကခါရတာတစ်မျိုးလေယာဉ်မြေသိမ်းဆီးတဲ့တန်တွေကိုဒီမှာဥပဒေအရဖြည့်ရှင်းနေရတာတို့ကတစ်မျိုးဒီလိုအကြောင်းအရာတွေနဲ့မပြည့်စုံတဲ့ခါကျကျွန်တော်တို့လေသမားတွေဖွံ့ဖြိုးတိုးတက်ဖို့ဆိုရင်နိုင်ငံတော်အစိုးရအနေနဲ့လေသမားတွေပေါ်ကိုကုနာပြောလို့စာရွက်ပေါ်မှာမပြောဘဲနဲ့လက်တွေ့ကြကြနဲ့လေသမားတွေစီကိုရောက်အောင်ချပေးဖို့လှုပ်ပေးဖို့လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကျေးဇူးတင်ပါတယ်။ဒီမှာဥဆောင်ဆွေးနွေးတဲ့လူတွေအားလုံးကလေသမားတွေရေးဖို့အရန်လှုပ်ပေးခြင်းတဲ့လူတွေဖြစ်တဲ့အခါကျတော့ကျွန်တော်တကယ်ဝမ်းသာပါတယ်။ဒါပေမဲ့အဲ့ဒီလေသမားတွေကဘာဖြစ်လို့အဲ့ဒီလေကိုလှုပ်ရမှာလဲ။ပိုက်ဆံလူချင်းလို့လှုပ်တာ။ရှုံးမဲ့အလို့ဆိုမလှုပ်ဘူး။ကောင်းပြီမြတ်မယ်ဆိုတာကိုဘယ်သူကအာမခံပါလဲအာမခံမဲ့လူမရှိရင်သူတို့အတွက်စဉ်းစားရတာအခက်အခဲရှိနေအောင်ပါပဲဒီကပုပ်ကိုကြီးတွေကသာတစုစုတစ်ဖွဲ့ဖွဲ့မြို့နယ်တမြို့နယ်ကဖြစ်စီစံပြအနေနဲ့ဟောဒီမှာငါတို့ဒီလိုထောက်ပံ့လိုက်တယ်ဒီအဖွဲ့အစည်းကတော့တေကကိုတစ်နှစ်မှာဝင်ငွေဘလောက်ရသွားပြီကြိုက်တဲ့အချိန်မှာလာစစ်ဖိုတိုရှော့မဟုတ်ဘူး
ไอ้รอเลยนะไม่หุบไปเนี่ยงารู้ปั่นโบไปเลยสั่นไซไซเป้ไซไซไซฉินเนี่ยหาไซเลยธรรมปะสั่นโหลฉินเบญမျိုးเนี่ยก็บดูก็รอดีตะเนี่ยไซไล่ตาตะเนี่ยโกบลောက်ဝင်ငွေยะตัวเลยไอ้ไอ้ตัวนอกถ้าบดูတွေก็ด่าတွေโกทับไซปาสู่เนี่ยนมูนาอยู่เสียไม่ရှိดาหาကျွန်တော်တို့လယ်သမားတွေဘာလို့အမှန်မသိတယ်အဓိကချက်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်အဲ့ဒါလေးကိုဖြေရှင်းပါအခုတော့ YouTube ကနေမေးထားတဲ့မေးခွန်းလေးတစ်ခုကိုပြောချင်ပါတယ်မုံရွာမြို့နယ်ကတောင်သူတအူးဖြစ်တဲ့ဦးစိုးတင်ဦးကမေးထားပါတယ်ရှင်ချက်သွန်နေဈေးတက်လာတဲ့ခါကျရင်တည်ပပို့ဖို့ရန်အတွက်အပိတ်ခံရပါတယ်အဲ့တော့အဲ့လိုမျိုးဟာဘာကြောင့်ဖြစ်နေရတာလဲဆိုတာငါကပြောပြလို့ရမှာရှင်သူကကျွန်တော်တို့နိုင်ငံရဲ့ပြဿနာတော့ဗာလဲဆိုလို့ရှိရင်ဒီစားသုံးသူနဲ့စိုက်တဲ့လူပေါ့စိုက်တဲ့လူကလည်းသူတိနာကိုဈေးကောင်းကောင်းနဲ့ရောင်းချင်တယ်ဝယ်စားတဲ့လူတွေကလည်းဈေးချိုချိုနဲ့ဝယ်စားချင်တယ်ပေါ့ဒါတော့ဟိုလူရဲ့သဘောကသူ့ရဲ့ဝင်ငွေကိုသုံးတဲ့အခါမှာဘယ်လိုခွဲဝေသုံးမလဲဆိုတာပေါ့အဲ့ဒီခါမျိုးမှာအခုကျွန်တော်တို့နိုင်ငံဖြစ်နေတဲ့ဟာတော့မဖွံ့ဖြိုးတဲ့နိုင်ငံဖြစ်တဲ့အတိုင်းပဲကျွန်တော်တို့ရဲ့အဓိကဝင်ငွေဟာဒီအစားအသောက်ပေါ်မှာသုံးစွဲရတဲ့ပမာဏအများနေတာပေါ့ခုနပြောလို့ကျွန်တော်ပြည်တွင်းကဈေးတွေတက်လာပြီဆိုတဲ့ခါကျတော့ဘယ်လိုခေါ်မလဲပြည်ပကိုဆွဲသွားလို့ပို့လိုက်လို့ရှိရင်ကိုပြည်တွင်းစားသုံးမှုကိုထိခိုက်မှာကိုစိုးရိမ်နေတဲ့အတွက်ကြောင့်ဒါပိတ်တာမျိုးဖြစ်နိုင်တာပေါ့လေအဲ့တော့ကျွန်တော်တို့အခုဖြစ်နေတာကတော့ market economy ဆိုတော့လေဈေးကွက်စီးပွားရေးစနစ်ဆိုတော့လေအကုန်လုံးကျွန်တော်တို့ကလွှတ်ပေးလို့တော့ဟိုအခက်အခဲတွေရှိနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဒေါ်မော်ခိုင်အဲ့တော့သဘောတူပါလားရှင်ဈေးကွက်အနေထားရဒီလိုမျိုးလှုပ်ခဲတာတွေကြောင့်လဲတောင်သူဟိုဒီတကယ်တင်ပို့တဲ့သူတွေမှာလဲဒါစိတ်ညစ်ရတယ်ပေါ့ဆိုရအခါကျတော့ဒီမှာကျမတို့နီးလန်းတစ်ခုရှာရပါမယ်ဒီငွေရလူမှုအတွက်ကျမတို့ရက်တည်နေတယ်ဒါပေမဲ့ဒီအချိန်မှာကျမတို့ဥပဒေကြောင့်အရတော်၎င်းဒါမှမဟုတ်ဒီကျမတို့လုံထုံးလုံးတစ်ခုအရတော်၎င်းသူ့ကိုလည်းထပ်ပေါက်ထုတ်ပေးဖို့လိုပါတယ်လုံးဝကြီးကျမတို့ပိတ်လိုက်တဲ့အခါမှာသူ့မှာထပ်ပေါက်မရှိတဲ့အခါမှာကျမတို့ကနာလို့ဘာနဲ့ပေါ့ဒီအချိန်မှာပို့ကျင်မှာပဲအားလုံးကတော့အဲ့တော့ကျမတို့ဘက်ကလည်းဆရာပြောသလိုစားသုံးသူတွေဘက်ကလည်းကျမတို့ကလည်းကုန်စည်နှုန်းတည်ငြိမ်ရေးကိုပဲကျမတို့ကတောင်းဆိုမှာပဲဆိုတော့အဲ့ဒီနှစ်ခုအတွက်ဈာတွေကနီးလန်းတစ်ခုကိုကျမတို့နိုင်ငံတော်အစိုးရအနေနဲ့ဒါကိုကျမတို့စဉ်းစားပြီးတော့လုပ်ပေးဖို့လိုမျိုးထင်ပါတယ်။ကျေးဇူးတင်ပါတယ်။ငယ်ဦးထွန်းမကျမတို့မြန်မာနိုင်ငံမှာသီးနှံအာမခံစနစ်ဆိုတာမရှိဘူးဖြစ်နေတယ်။အဲ့တော့မရှိတော့တောင်သူတွေအတွက်စိုက်တာစိုက်ရတယ်။အာမခံချက်ဆိုတာမရှိဘူးဆိုတဲ့အနေအထားမျိုးတွေဖြစ်နေတယ်။အဲ့တော့ဘာကြောင့်သီးနှံအာမခံစနစ်ကမြန်မာနိုင်ငံမှာမရှိသေးတာလဲဆရာ။ဟုတ်ကဲ့ဒီဟာဒီစနစ်တွေကကျွန်တော်တို့ခုနပြောခဲ့သလိုပဲနိုင်ငံရေးဟာစီးပွားရေးဟာနိုင်ငံရေးပါပဲ။နိုင်ငံရေးဟာစီးပွားရေးပါခုနိုင်ငံနိုင်ငံဒီမိုကရေစီအစိုးရလို့ဖြစ်လာတဲ့ခါကျတော့အခုကျွန်တော်တို့က competition တွေများလာပါတယ်။ဘာလို့ဆိုတော့ open လို့ပြောလိုက်တဲ့အတွက် competition တွေများ competition များလာတဲ့နေပြန်နေကျွန်တော်တို့ကဘာနဲ့ဒါတွေဒါပေမဲ့ open လို့ပြောပေမဲ့တိုင်ဆိုင်မှုများတယ်ဆိုပေမဲ့ဆရာခုနကပြောတဲ့ခါမှာတင်ပို့မှုတွေတချို့နေရာမှာထိမ့်ချုပ်ထားတာရှိတယ်။ဒါကို open လို့ပြောလို့မရနိုင်ဘူးထင်တယ်။ဟုတ်ဒါအခုကကျွန်တော်တို့ကအဲ့ဒီကိုမရောက်သေးဘူး။ဒါပြီးခဲ့တဲ့ခု9နှစ်ကာလအစိုးရလက်ထက်မှာပဲရှိသေးတယ်။ဒီခုလာမယ့်အစိုးရကတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်။စောင့်ပြီးတော့ပူးပေါင်းပါဝင်ဆောင်ရွက်ရမှာဖြစ်ပါတယ်။ဒီနေ့လွတ်တော်ကနေဥပဒေတွေပြုတဲ့အထက်မှာဒီသွင်းကုန်ပို့ကုန်တွေရဲ့လုံခြုံမှုဥပဒေဆိုတာကျွန်တော်တို့ထားပြီးဖို့လိုပါတယ်။ဥပမာဆိုတော့ကျွန်တော် for example နမူနာလေးနဲ့ပို့ကုန်တွေအတွက်လုံခြုံမှုဥပဒေရှိတာဟုတ်။ဟုတ်။အဲ့ဒါကဥပမာဥပဒေကြမ်းရေးဆွဲနေတော့မှရှိသေးတယ်။ဆိုတော့တိနာအမဂန်စနစ်ကိုရောရှိဖို့မလို့အမဂန်စနစ်ကလည်းလိုပါတယ်ဒါပေမဲ့လို့အဲ့စနစ်ကိုကျင့်သုံးနိုင်ဖို့အတွက်ကျွန်တော်တို့ကနေ့တောင်လူလယ်သမားအကျိုးစီးပွားကာကွယ်ရေးနဲ့မြင့်တင်ရေးဆိုတဲ့ဥပဒေကိုဥပဒေရောနှီးဥပဒေရောကျွန်တော်တို့ထွက်ထားပြီးပါအဲ့ဥပဒေရောနှီးဥပဒေရောထဲမှာအဖွဲ့ခေါင်းဆောင်ဆိုတာဒီဥဆောင်အဖွဲ့ဆိုတာဖွဲ့ပေးဖို့သက်ဆိုင်ရာဒေသအလိုက်ကအစိုးရတွေမှာဖွဲ့ပေးဖို့အတွက်ကျွန်တော်တို့ဒီထဲမှာဥပဒေထဲမှာပါထားပါတယ်အဲ့ဥဆောင်အဖွဲ့ထဲမှာဘယ်သူတွေပါမလဲဆိုရင်လေယာဆိုင်ပြိုးရေးနဲ့ဆံမြောင်းဝန်ကြီးဌာနပါမယ်ကုန်သွယ်ရေးဝန်ကြီးဌာနပါမယ်ဟုတ်လားနောက်ထပ်ဆိုရင်ကျွန်တော်တို့ကတည်ယူပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပါဒီထဲမှာပါရင်ပိုကောင်းပါတယ်လို့ကျွန်တော်အနေနဲ့တော့ထပ်လောင်းပြီးတော့အကြံပြုချင်ပါသေးတယ်အခုအဲ့ကဥပဒေတွေကိုကျွန်တော်တို့သက်ဆိုင်ရာအစိုးရတွေတိုင်းဒေသအစိုးရတွေကိုဖြန့်ထားပြီးပါပြီအဲ့ကဥဆောင်အဖွဲ့မှာဘာတွေလိုသလဲဆိုတဲ့ဟာတွေအလုံးကိုတင်ပြဆောင်ရွက်ခွင့်ရှိပါတယ်သက်ဆိုင်ရာအစိုးရကမလုပ်ပေးဘူးဆိုလို့ရှိရင်ကျွန်တော်တို့ကနေ့လွှတ်တော်ကိုတင်ပြပြီးတော့တောင်းဆိုမှုတွေအစိုးတင်သွင်းမှုတွေဆောင်ရွက်လို့ရပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဦးချောင်းပေါ်သီးနှံအာမခံစနစ်ရှိခြင်းကရှိတကယ်လို့ရှိလာမယ်ဆိုရင်သူ့ရဲ့ကောင်းကျိုးကဘာတွေဖြစ်နိုင်မလဲရှင်ကျွန်တော်အခြေခံမှာရှိတဲ့တောင်သူတွေဟာမြင်မှားလာလေဒီအာမခံမရှိခဲ့တဲ့အတွက်ကြောင့်တောင်သူတွေကလည်းဘယ်တီးနံကိုမှသူတို့ဟာအာမခံမပြုပိုးဆိုးတာပြောတယ်တောင်သူတွေလက်ထဲမှာတီးနံတွေရှိနေတဲ့အချိန်မှာဈေးတွေကအကုန်ပြုတ်ကြတယ်တောင်သူလက်ထဲမှာတီးနံမရှိဘူးကုန်တဲ့လက်ထဲရောက်သွားပြီဈေးတွေကအကုန်ပြစ်တယ်အဲ့တော့တီးနံကတောင်သူတွေကုန်တဲ့ဈေးကစားမှုလားရှင်အဲမဟုတ်အဲ့ဒါလည်းပါနိုင်တာပေါ့ဗျာပါရမီမဲ့ဟိုကျွန်တော်တို့သဘောပေါက်ဖို့ကတော့စီးပွားရေးကိုဥမာကုန်းတဲ့တယောက်ထဲကနေပြီးတော့မ
Belum lagi kesaham leh, belum lagi tu control leh. Macam cina mengujian ni tengah dia tahu macam ni tu, tengah dia tahu bahu aduh macam tu lama ni mampu. Cina tu belum tahu lama ni leh pemana. Cina tu GDP ye, tahun tu yang kanu lau si lau, si lau suruh jadu. Jadi lau niara pemana aku. Tiap teh tu dapat dia lupa suruh macam ni mampu. Ado cina ni naro, kena lu ze kesahar ada ni. Umah tahun tu niara tu boleh cing supply. Di doa tu tahu leh ah niara ni leh cing mah, boleh cing mah zia jari ah, dah tahu sama. Nah, kalau orang tu dia punya ye cing apa no, jenuh sedang ni baru kau dari ia so no, tapi biro ni mana ye cing ni mah mesiu, mesiu lori cuba dah nari ya jenuh pun ni le hari ni le si barai. Nada kuah jaro, dulu ya si ada ni cile dia le bayar mah mesiu, belum kau mula suah tanari ya cuba nari baru dah muri le tibu alamai keke barai. Sare cing ni ribo, no, airo jenuh zeno main solution le jenuh naya pun ni le haro. Ada aja alamai mian barai, umah ini aru baru a, dulu naya mah kuah ziri, bay ziri a. Tutan ni dekam, jadi biru malay lah, biru jaya kah biru, biru aziri baku, nampai telan ni dekari dah, pih ni dekam. Tahun tu leh sekarang, jaga dekam tu ni leh sih dekam. Di unit yang mulai mampai ada jaya, tungja pih yang ni dekam macam ni. Tuh dia kalau baru mampai rusuh ini dah, dini suh ini dah sekarang. Jesus terbaik. Dengan suhnya muka, usang suhnya repok leu luwe. Di rumah lain ni, jadi semua yang suhnya tu pih te, poyo zaman ubin sahih sahih suhnya tak kunci layang sih. Belau wajah jono ruah ini, saya tu, jadi uru pomo apa sih? Eh, mana songsho na? Nah, itu jono ruah bigger moya di mana jono ru, ikan daya ni cipiru jono ru, dia milih songsho tu aja le. Nalu ko agul leci jono ru beri mana, nuri sebari puja ni. Aduh jono ruah di mana amakan seni masih dia kajaroh, bahama jono ru, dia milih jalanan masih. Aduh, mui belau wajah cici, ini belau wajah tobe, leh mana lawa wajah belau wajah lawa. Lesu nama biasa ni, jono ruah. Ni bau mian soal, leh damah buat nenek matu lo. Jadi soal dini ni, jono ruah. Leh damah buat dua day on, lom esu ni. Unah dini amakan seni, akau ni pobi bulu le. Nampu cakap, tapi tu cingu ya aku, yahdi berpi ni. Tapi yahdi bo, tapi cingu leh mau yahdi bo sa. Elo jono ruah di, sebab boleh cima di cingu itu sabu be, loman ni ada kacau, guna biar le piatan aku. Sebab aku bau dia ni yang awan, dini tu yang. Ari cuma sebab dia aja. Kalau di Cina seni guna ruam ni, sayangnya Cina itu ruam juga. Tapi mungkin itu Cina seni juga. Uma di ni Cina ni, nampak sejauh. Di Cina guna ruam sahaja melulu, nampak sama sahaja ni. Nampak sahaja sahaja biro mah di Cina itu biang biro, biang sana ni, sapu kong ye ya macam ni. Lepas mana jin mian lah. Jin mian ada dua lelaki dia ada guna ni. Di guna ru sahaja biro mah le ateh ni. Nampak apa guna ruah? Dalam tu mana kong ye kagoi ni jujur ruam ni juga sih. Nasihat saya lah, nampak sahaja doa terhadap nenek kau lagi. Udah niu ni betul deh. Pikir aja jenaruh dulu dah lila soalnya ini komersial malay be. Naga, tu doa naga sih utem jalan lah sih. Dahau kau ni pobi bu. Airo, lesi asuhan leteh mah di guna biar niu ni terlalai. Airi mah jenaruh leh damari ye, acuasi bahari, kahwe biar ni mihai bala. Tapi ubur dia terobi lo. Kau ni mah pobi sura lo. Asuhan dekuk ni ni jenaruh. Orang awam aja lo jenaruh jodoh be pun ni biar jenaruh. Jadi ruang sisinga jangan lecuh sebarat. Di sini sunu ni ragaro. Lebih agaknya pun biotu terputra. Paris yang kamu resi ni le suruhan petapi sunu ni rapi sebarat. Jadi semua yang sunu itu cete duga ro biotu sebarat. Cingu ke sale biotu. Di sini amakan seni tegal biotu sebarat. Ro dada umakan ini ne cingu seni kat tuat yadi biotu ni lu biotu sih. Eri pomo ro umakan ini amian le biotu bawam sih. Di kiri sana jangan tang duri alamah cuy amigo salinga gula bo. Eragu jinsai ni arave. Dahu sabu cuaca ini teru adi le ma biar milo ma. Ni dua hari ni dah tak khusyuk. Tapi cuma orang ni perlu pesen lagi sih. Kalau guna biar dulu cuma orang ni sih zaman mahu bawa ni nezong bawa terus cuma orang di cinta atau yang dah kupi ni dah ti. Lepas ini hanya sokong mara nezong cuma orang ni boleh. Tapi tahun dulu ni cuma orang suhunya boleh bawa terus dia perlu pengsan itu lepas ini sempena hanya lepas bawa. So di yang di lalu dia kah ma di yang di lagi kau bawa terus lagi lalu ni ada kah jadi tu sabu jangan ada kah ma. Tapi bahagian mana terus masih sah hanya. Nah, untuk kuaroh di amakan seni bo. Di kah di luar cuma satu rupiah lemu dengo. Jiswa kan yang ada cima. Cuma ruah apa je? Tung degree lagu dolar ada cima. Cuma guna biar dulu bo. Di poma cima baru malam cuma ruah tuwek domho.
တရားရခိုင်နှုန်းဒီဆုံးရှုံးသွားနိုင်တဲ့အနေထားကိုကျမတို့ဒါတွေ့နေရပါပြီအခုဆိုရင်ကျမတို့ဒီဘက်ကလက်ပုတ်တော်တို့ဘာလို့ပဲမှလည်းဒီဖြုတ်ပိုးတွေဘာတွေတန်းပေါ့နော်ဒါကိုကျမတို့အသိန်းကနေအနေထားမှာကျမတို့တွေ့နေရတယ်ဒါကိုအကောင်းဆုံးကတော့ခုနကကျမတို့ဒီအမခန့်စနစ်တစ်ခုထားပေးဖို့ပါဗျာဒါပေမဲ့တစ်ဖက်မှာကျမတို့ပြန်စဉ်းစားမှာအမခန့်ထားတဲ့ဆိုရင်တောင်သူဘက်ကလည်းပေးသွင်းရမှ
ဒီရုံကြီးအားကိုးနိုင်တဲ့နီလန်းကိုကျမတို့စုပေါင်းပြီးတော့ဖြေရှားမှာဖြစ်ပါတယ်တစ်ဖက်မှာရောကျမတို့အာမခံတစ်ခုပေးထားရုံနဲ့အစင်မပြေနိုင်သေးပါဘူးတကယ်ကမျိုးအားမျိုးတန်ရရှိတိုးချဲ့ပညာရေးကဏ္ဍသူ့တည်တနာတွေကနေမျိုးရိထုတ်ပေးနေမှန်းတယ်ဒါပေမဲ့ကျမတို့ဒီဘေးတော့ကတစ်ခုပေါ့နော်အခုရေမရှိတဲ့အချိန်တွေမှာစိုက်မယ်ဆိုလို့ရှိရင်လုံးလုံးမရှိပါဘူးဒါကျမတို့အားလုံးတောင်းသူတွ
ကြီးကျမတို့အချိန်ယုံမြင့်ပြီးတော့တောင်တူနဲ့ပူပေါင်းပြီးတော့ဆောင်ရွက်မဲ့အနေထားတွေလောက်ရပါဟုတ်ကျေးဇူးတင်ပါတယ်ရှင်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြည်သက်ထဲကနေပြီးတော့မှပါဝင်ဆွေးနွေးဖို့အတွက်ကိုဖိတ်ခေါ်ပါတယ်ဖွံ့ဖြိုးတိုးတက်ဖို့လို့ပြောမယ်ဆိုရင်အခြေခံအားဖြင့်တောင်သူလက်သမားတွေရဲ့လေယာဉ်ပြိုင်ဆိုင်မှုခိုင်မာဖို့တိတ်အရေးကြီးပါတယ်။အဲ့တော့အခုပြီးခဲ့တဲ့အာနာရှင်အစိုးရခစ်အဆက်ဆက်မှာဖြစ်ခဲ့တဲ့တင်းစည်းကံလေယာဉ်ပြဿနာကိုကျွန်တော်တို့ဒီဘက်ခစ်မှာဖြေရှင်းဖို့လိုပါတယ်။ဘလောက်အရေးကြီးသလဲဆိုရင်ကျွန်တော်တို့စစ်ဖြစ်နေတဲ့ပြဿနာတွေရဲ့ငင်းချမ်းရေးပြဿနာတွေကျွန်တော်တို့ဒီတင်းစည်းကံလေယာဉ်ပြဿနာဟာလည်းငင်းချမ်းရေးပြဿနာပဲ။ဒီနှစ်ခုမဖြေရှင်းရင်ဗမာပြည်ဘယ်တော့မှငင်းချမ်းရေးမရဘူး။ဘယ်တော့မှဒီမိုကရေစီမရဘူးလို့ပြောနိုင်ပါတယ်။နော်။ဆိုတော့ကျွန်တော်တို့ဆရာကြီးဦးထွန်းပေါ်ပြောသွားခဲ့တယ်တောင်သမားအကျိုးစီးပွားမြင့်တင်မှုဥပဒေတွေထုတ်ပါတယ်ဘယ်ဥပဒေတွေကဘလောက်ပဲထုတ်ထုတ်ခြေဆက်ဆက်ကထုတ်လာတဲ့ဥပဒေတွေကျွန်တော်တို့လယ်သမားအားလုံးကိုဘယ်သူ့ကိုမှတွန့်တင်မပေးနိုင်ခဲ့ပါဘူးဘာကြောင့်လဲထုတ်တဲ့လူတွေကိုယ်တိုင်ကအဲ့ဒီဥပဒေကိုလေးစားစွာလိုက်နာဖို့မရှိလို့ပါပဲကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်လေယာမြေတင်းဆဲခံရမှုကလည်းစိုက်ပျိုးရေးကဏ္ဍအတွက်ဒါစင်ခုံမှုတရက်แท้ก็ตะคู่ป่าวนป่ะไอ้ไอ้โจซักก็บาริผิดละနိုင်เลยရှင်เออ तू อ่ะไม่ใส่ปิ้วနိုင်ปูဆိုလို့ရှင် तू စီอ่ะဒီမြေကနေထွက်ရမယ်အတိနာမထွက်ဘူးပေါ့နောက်တစ်ခုကတော့ကြံတဲ့တောင်သူလယ်သမားတွေရဲ့စိတ်แท้มาပါဟိုဘယ်လိုย้ายခတ်လာတာပေါ့เนาะဆိုပါဆိုဒီလိုမြေသိမ်းတဲ့ကိစ္စတွေပါတွေဆိုတာဒီအဲ့လိုผิดละနိုင်တာပေါ့ผิดละနိုင်တော့တောင်သူရဲ့စိတ်ချမ်းမြေဆိုတာเนี่ยဟိုလုံညုံစိတ်ချောက်ဆိုတာเนี่ย तू လယ်ကို तू လုံနိုင်ဘူးဆိုတာဒီကိစ္စတွေကိုဖြစ်ရှင်းဖို့လိုတာပေါ့ဘယ်လိုမျိုးအနေထားမှာဆိုလို့ရှင်အကောင်းဆုံးဖြစ်ရှင်းနိုင်တဲ့နီလန်းကဘာတွေဖြစ်နိုင်မလဲရှင်ခေါ်တော့တောင်သူလယ်သမားဟိုလီဒီယိုနားထောင်တော့မှ BBC တင်းလေးနားထောင်နေတာ DVOA တင်းလေးနားထောင်နေတာတောင်စောစောပဲတူတူလေးဖွင့်ပြီးနားထောင်တာအဲ့ဒီလောက်ထိကြောက်စိတ်ဖြစ်အောင်ဖြီးစီးထားတယ်သူတို့မှာတောင်သူလယ်သမားလို့အုပ်စုလိုက်ရှိပြီပဲသူတို့လုံနေရတာတူဦးချင်းတယောက်ချင်းသူတို့မှာပြန်ပြီးတော့ဒီလိုဟာမျိုးတွေပြောနိုင်တဲ့ကျွန်တော်တို့အုပ်စုတွေဖွဲ့စည်းထားတာလည်းမရှိဘူးအဖွဲ့စည်းလည်းမခံဘူးအဲ့တော့တောင်တူလေနမမှာဘယ်လိုနည်းနဲ့မဆိုဖိနှိပ်ခံရများနေဘယ်ဘက်ကဖိမလဲတစ်ဖက်ကကြာလဲကျွန်တော်တို့ကြည့်ကြည့်မယ်တွင်းအားစုတွေကိုတွင်းလိုက်တယ်ဒီနေ့တွင်းအားစုကတောင်တူလေနမကထွက်လာတဲ့ထုတ်ကုန်နဲ့မကဈေးမြင့်နေတယ်နောက်တစ်ချက်ကចောင်းစိုက်တိတ်ပိုင်းចောင်းခုနှစ်ចောင်းရှိတယ်ပြောတယ်နောက်တော့စိုက်ပြွေးတက်ကလူတစ်ခုရှိတယ်ပြောတယ်အဲ့ဒီចောင်းကတစ်နှစ်ကို1000ပဲဆင်းအဲ့ဒီចောင်းဆင်းနေရဘယ်ကိုရောက်ကြလဲတောင်တူလေနမထဲမှာအဲ့ចောင်းဆင်းကတယောက်မှာဆရာပြောရမယ်လဲအဲ့ဒီចောင်းဆင်းတွေဘယ်ရောက်သွားလဲဆရာအဲ့တော့အခုဘယ်ရောက်သွားလဲဆိုရင်အခု၄ရောက်လုံးကစိုက်ပြွေးတက်ကတူចောင်းဆင်းနေပါနော်ကျွန်တော်ဒါဓမ္မတိချက်ပြောမယ်။ငကူတုံးကတော့စိုက်ပျိုးရေးကြောင်းစင်းနေရစိုက်ပျိုးရေးဦးစီးဌာနအစိုးရရဲ့အစိုးရက nationalization လုပ်ခဲ့တာဟိုတိုင်းပြည်ရဲ့ဟိုကစီးပွားရေးဟိုအုပ်ချုပ်ရေးစနစ်ကဟာလား decentralization ခနေ့လုပ်လိုက်တယ် democracy စနစ်လုပ်လိုက်တဲ့အခါကျအခု private sector တွေထဲမှာလည်းဝင်သွားပါတယ်။အဲ့ private sector တွေထဲဝင်သွားတဲ့ပုံကူတွေလည်းရှိပါတယ်။ဒီခုနပြောတဲ့ဌာနထဲမှာလည်းရှိနေပါတယ်။ဘဲမှဗမာပြည်ကနေပြီးတော့ဘဲမှထွက်မသွားဘူး။တကယ်လို့ထွက်သွားခဲ့ရင်လည်းအ ਨੇ အချင်းပဲဖြစ်ပါကျေးဇူးတင်ပါတယ်ဒီနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြည်သက်ထဲကပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ပါရစေ။လယ်သမားပိုင်တဲ့မြေကိုလယ်သမားသဘောမတူပါပဲလျက်မြေတူမညှိနှိုင်းပြေချင်းချင်းမရှိပါပဲနဲ့မြေတူမတိမ့်ပိုင်ခွင့်မရှိနိုင်အောင်တိမ့်ပြီးသားမြေကြီးတွေကိုမြင်းပြန်မပေးနိုင်တော့မှခစ်တန်ရာတန်ကြီးတဲ့မနှဲတဲ့ညော်ကြီးရအောင်ဥပဒေအမြန်ပြတ်ချမ်းပြီးတော့အမြန်ဆုံးကောင်တယ်ပေါ်ဖို့ဟာလယ်ယာမြေပြတနာတိမ့်ခံရတဲ့ပြတနာရဲ့အဖြစ်ပါနောက်တစ်ခါကျွန်တော်တို့လယ်သမားတွေရဲ့နလန်မထူတဲ့လူအပ်ချက်ကိုဈေးကွက်ကောနောက်တော့ကျတော့ကုံထုတ်လို့မှုစွမ်းအားတွေရောလယ်သမားဘဝတွေရောကိုမြင့်တင်နိုင်မှုအဲ့ဒီခုနပြောနေတဲ့ပေါ်ချိန်မှာဈေးကျလယ်သမားစီမှာမရှိတဲ့ချိန်မှာဈေးတက်နေတဲ့အခက်အခဲအားလုံးထုတ်လို့သူတွေရဲ့အရှုံးပေါ်နေတဲ့အခက်အခဲအားလုံးကိုဖြေရှင်းနိုင်ဖို့က
ချင်းငွေလုံလုံလောက်လောက်လက်အေးကပမာဏနဲ့ညီမျှတဲ့ချင်းငွေကိုအမြန်ဆုံးပေးနိုင်မှုဥပဒေတရားနဲ့အကောင့်တွေပေါ်ဖို့လိုအပ်ပါတယ်။ဒါမှသာလျှင်မိမိထုတ်လုပ်ထားတဲ့ကုန်ပစ္စည်းကိုမရောင်းခွင့်နဲ့ထိန်းထားနိုင်မှုအတွက်ချင်းငွေလုံလုံလောက်လောက်ချေလို့ရရင်ညီငွေနဲ့ဆက်လိုက်ရင်ဈေးတက်တာကျတာအနေခံရတာတွေကိုကျွန်တော်တို့ပြောနေစရာမလိုပဲနဲ့ဖြေရှင်းပေးပါမယ်။ကျေးဇူးတင်ပါတယ်ရ
down to Lamari, a carry, Piadanari, Pishins, ya chetty. They out here to Ude, your soul need at it, sighing. General, down noodle goes abute, down to Lathama, a soup party, down to Lathama Damagari, a poisina me below that, down to sit in a poisit hare, a poisit the coup, Shiva, Emdama, a yeji de chip. ကိုသူပြောတာကောင်းပါတယ်ဟိုဒါတကယ်အဲ့အဖွဲ့အစည်းတောင်းသူလည်းမတူကိုစားပြုအဖွဲ့အစည်းကနေပြီးတော့ဟိုတင်ပြဆွေးနွေးပြီးဖြည့်ရှင်းမယ်ဆိုရင်ဒါအကောင်းဆုံးနည်းလမ်းဖြစ်ပါမယ်အဲ့လိုဖြစ်နိုင်ဖို့အတွက်လည်းခုနတောင်းသူလည်းမှာအကျိုးစီးပွားကာဝေးနဲ့မြင့်တေဥပဒေဆိုတဲ့ထဲမှာသူကဥပဒေဆိုတဲ့သဘောကတော့သူကအချုပ်ကိုပဲပြောရပဲအဲ့ကောင်နီးဥပဒေထဲမှာနည်းနည်းပါလာနောက်ကန
နဲ့ကျွန်တော်မလွှဲခင်လေးလောက်မှာဒီဥပဒေတွေကပြည့်ပြတ်အောင်လုပ်ခဲ့တာဖြစ်ပြီးတော့အခုနောက်ထပ်အစိုးရအနေဓာတွေကိုဒီဥပဒေရဲ့နောက်ဆက်တွဲလောက်ရမယ်ဆောင်ရွက်ရမယ်ဟာတွေကိုဆက်ပြီးဆောင်ရွက်ရမှာပါသူမျော်လင့်တဲ့ဟာတွေကိုကျွန်တော်တို့ထင်ပါတယ်ထွက်လာပါလိမ့်မယ်အဲ့ထွက်လာတဲ့ခါကျရင်သက်ဆိုင်ရာဒေတာအစိုးရကနေပြီးတော့မှဆက်ပြီးတော့မှဆောင်ရွက်ပေးရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ကလေးပေါ့လိုဒိုရှန်းလေးကိုဒေါ်မခိုင်အနေနဲ့လက်ရှိဖြစ်နေတဲ့ကြံစည်တာကိုဖြည့်ရှင်းနိုင်မှုအကောင်းဆုံးနည်းလမ်းအနေနဲ့အနှစ်ချုပ်ကလေးပြောပြပါအောင်ရှင့်အဲနံပါတ်1ကတော့ဒီကုနာတောင်သူအခွဲတွေပြောသားသလိုပေါ့ကျမတို့တောင်သူအစ်အမှန်တွေပါဝင်နေတဲ့အစုအဖွဲ့တွေကိုကျမတို့နိုင်ငံတော်အစိုးရကိုယ်တိုင်ကအားပေးပြီးတော့ပေါ့နော်ဒါကနေတတန်နဲ့ထိုက်အောင်ပေါ့သူတို့နဲ့တိုင်ပင်ဆွေးနွေးမှုတွေနှိမ့်နှောဖလှယ်ပွဲတွေကိုကျမတို့ဒါအချင်းနဲ့တပင်းကြီးလုပ်ပေးသွားဖို့လိုပါမယ်ပညာရှင်တွေပါမယ်နောက်ကျမတို့ဒီအဲဆုံးဖြတ်နိုင်တဲ့ဒီအစိုးရအဖွဲ့ပါမယ်ဆိုတော့ဒါတွေကိုကျမတို့အမြန်ဆုံးပေါ့ဒီနီးလန်းကတော့အမြန်ဆုံးတိုင်ပင်ဆွေးနွေးပြီးတော့မှသူဒေတာနဲ့သူကျမတို့ဒါအကောင့်တဲ့ format နီးလန်းတွေကိုကျမတို့တိုင်ပင်ထားဖို့လိုပါမယ်နောက်တစ်ခုကတော့ကျမတို့ပညာရှင်တွေဖက်ပေါ့ပညာရှင်တွေမှာလည်းကျမတို့ဒီအောက်ရှေ့မှာတကယ်တောင်သူတွေနဲ့ထိတွေ့ပြီးတော့လုပ်နေရတဲ့တိုးချက်ဝန်ထမ်းတွေကျမတို့အစိုးရဘက်မှာရှိပါတယ်နောက်ကျမတို့ဒီအပြင်ဘက်ကအဖွဲ့အစည်းတွေမှာရှိပါတယ်ဒီပညာရှင်တွေအခန့်ကဏ္ဍအရေးကြီးပါတယ်သူတို့ဒါလင်းဟင်ဒီတောင်သူတွေအခက်ခဲဒီနည်းပညာပိုင်းဆိုင်ရာမှာဘာတွေချိုးရင်းချက်ရှိတယ်ဘာတွေလုပ်ပေးရမလားဆိုတော့သိတာပါအဲ့တော့ဒီပညာရှင်တွေအခန့်ကဏ္ဍကိုကျမတို့ကနားထောင်ဖို့လိုပါတယ်နောက်တစ်ချက်ကတော့ကျမတို့ဘာရှိလဲဆိုခုနကနည်းဥပဒေသားတွေပါတောင်သူတွေကအခုရက်တိဒီကျမတို့နည်းဥပဒေသားတွေကဘာတွေလဲကျမတို့ပညာရှင်တွေတောင်မှဒါကျမတို့ဆိုရင်တောင်သူတွေတမကကွယ်ရေးဒီဥပဒေကိုကျမတို့ဒါတွန်းတွန်းတက်တက်တောင်သူအဖွဲ့တွေစုပြီးတော့ဒါကျမတို့လုပ်ခဲ့တဲ့မြန်မာဥပဒေလုပ်ခဲ့တယ်ဒါပေမဲ့ဒါကိုကျမတို့ဘလောက်နားလည်နေပြီလဲတောင်သူအစုအဖွဲ့တွေကနားလည်နိုင်တော့အတိုင်းဒါဒီကျမတို့ဘလောက်ပေးဖို့လိုအပ်တယ်ဆိုတာကိုအစိုးရကတော့ဥဆောင်ရမှာပါဒါပေမဲ့ဒီဘက်မှာတကယ်တောင်သူတွေအစ်စ်တွေနဲ့ဖွဲ့ထားတဲ့အဖွဲ့တွေနောက်တောင်သူအရေးဆောင်ရွက်နေတဲ့အဖွဲ့တွေအားလုံးကလည်းပူးပေါင်းဆောင်ရွက်ဖို့အတွက်အခွင့်အလမ်းတွေပေးဖို့လိုပါတယ်အဲဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲဒေါ်အောင်မခိုင်ရဲ့စကားလေးထဲမှာတခုရှိပါတယ်တောင်သူအစ်စ်တွေနဲ့ဖွဲ့ထားတာအစ်စ်ဆိုတော့အတုနဲ့ဖွဲ့ထားတာများရှိလားမရှိလားတော့သိဘူးပေါ့နော်ဒါကျွန်မရည်စရာပြောတာပါပုံမှန်တော့ကျွန်တော်ဒီနေရာလေးမှာနည်းနည်းပြောပါမယ်ခုနကတော့တောင်သူအစ်စ်ဆိုတော့ကျွန်တော်တို့ကတောင်သူကွက်ငယ်လုပ်ငန်းဆိုတော့ငားရီကောင်လုပ်တဲ့လူရှိတယ်တကယ်တောင်သူလုပ်နေတဲ့လူတွေရှိတယ်တချို့ကလည်းတောင်သူမဟုတ်ဘဲနဲ့ခုနကတော့ပြောရောင်းဝယ်ဖောက်ကားသူတွေရဲ့ပြဿနာတွေကလည်းရှိပါတယ်ဒါတွေကဟိုခုနကပြောတဲ့တောင်သူအစ်စ်လို့ပြောတဲ့ဟာရောင်းဝယ်ဖောက်ကားသူမပါဘဲနဲ့တကယ်ကိုတည်နံစိုက်ပျိုးထုတ်လုပ်တဲ့သူတွေကိုဆိုလိုခြင်းဖြစ်ပါတယ်ဒါတခုကျွန်တော်ရှင်းချင်ပါနောက်တစ်ခုကခုနကဒါအနှစ်ချုပ်ကနေကျွန်တော်တို့ခုနကနေဆွေးနွေးတဲ့ပြဿနာတွေရဲ့အားလုံးနဲ့မှာကျွန်တော်တို့ပုဂ္ဂလိကကဏ္ဍပါဝင်ပတ်သက်ဖို့လည်းလိုလာပါတယ်ကျွန်တော်တို့နိုင်ငံဟာကနေဒီမိုကရေစီကိုကျင့်လိုက်တဲ့အခါမှာအစိုးရကဥဆောင်တဲ့နိုင်ငံတော်ကထုတ်လုပ်တဲ့နိုင်ငံတော်ကဆောင်ရွက်တဲ့စီးပွားရေးလုပ်ငန်းမဟုတ်တော့ပါဘူးကျွန်တော်တို့ကဈေးကွက်စီးပွားရေးစနစ်နဲ့ဟာလာ decentralization ကိုကျင့်သုံးပြီးတော့မှပြည်သူအားလုံးကဆောင်ရွက်ရတာဖြစ်တဲ့အတွက် community driven development ကိုတွားနေတဲ့အတွက်ကြောင့်ပုဂ္ဂလိကကဏ္ဍတွေလိုပါတယ်ခုနချင်းငွေလုပ်ငန်းတို့လိုမျိုးခုနပြောတဲ့ဒီရောင်းဝယ်ဖောက်ကားမှုလုပ်ငန်းမျိုးတို့မှာ private sector ကနေပြီးတော့မှခုနအကျွေးစနစ်တို့ banking system တို့ဘာလို့ကဒီဘဏ်လုပ်ငန်းတွေကနေပြီးတော့ဒီလုပ်ငန်းတွေကိုပါဝင်ပတ်သက်လာပြီးတော့ပုဂ္ဂလိကလုပ်ငန်းရှင်တွေပါဝင်ပူးပေါင်းဖို့မျိုးကဏ္ဍမှာရောလေယာဉ်သုံးဆက်ပစ္စည်းကဏ္ဍမှာရောဟာလာနည်းပညာကဏ္ဍမှာရောကျွန်တော်ရောင်းဝယ်ဖောက်ကားရေးကဏ္ဍမှာရောဒီပုဂ္ဂလိကကဏ္ဍကလူတွေပါဝင်လာဖို့လိုပါတယ်ပုဂ္ဂလိကဆိုတဲ့တဲမှာနည်းပညာရှင်ပုဂ္ဂလိကလည်းရှိသလိုဟာလာအရင်းရှင်ပုဂ္ဂလိကလည်းဒါငွေကြေးစိုက်ထုတ်မဲ့ပုဂ္ဂလိကတွေရှိပါတယ်ဒီနေရာမှာကျွန်တော်နည်းနည်းအချိန်ရမယ်ဆိုကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ banking system နဲ့ကျွန်တော်တရုတ်နိုင်ငံမှာသုံးနေတဲ့ဟာလေးတစ်ခုရှိပါတယ် contract farming ပေါ့
contract family มา तू อ่ะบ่รู้อ่ะมั้ยเลยဆိုလို့ရှိရင်ဒီ company จိုးတူ layer สนิทจိုးတူ layer สนิทပေါ့အကျိုးတူ layer สนิทကိုကျင့်သုံးလိုက်လို့ရှိရင် तू อ่ะခုနပြောတဲ့တိနာအာမခံလည်းရှိမယ်ဈေးနှုန်းလည်းတည်ကြမယ်ဈေးကွက်လည်းတည်ကြမယ်ဆိုကျွန်တော်တရုတ်သွားလိုက်တဲ့ခါအတွေ့အကြုံလေးမှာပန်းဒီစိုက်ပျိုးထုတ်လုပ်သူတွေကိုဘန်မှာပဲ तू อ่ะခင်ဗျားလောက်ခအစားစားစရာအစားဘာမှမလာတော့လို့ဆိုရင် contract family สนิทကိုကျွန်တော်တို့2008ခု nuggets ဖြစ်ပြီးတဲ့နောက်ပိုင်းမှာပုံမတွင်တွင်ကြဲကြဲနဲ့လောက်လာတာရှိပါတယ်ဒါပေမဲ့တိနာအာမခံစနစ်တွေကျွန်တော်တို့မရှိဘူးလေသမားတွေတအာမခံချက်မရှိတာတော့ဒါသေးကြနေတယ်ရှင်ဒါပေါ့အဲ့တော့ကျွန်တော်တို့ခုပြီးခဲ့တဲ့ကာလတွေမှာကျင့်သုံးခဲ့တာတွေကိုနည်းနည်းမေ့ရပါမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကနေပြောင်းလာပါကျွန်တော်တို့လက်တန်းနဲ့ကနေလုံလာတဲ့အတွက်လက်တန်းအကြောင်းကိုပဲကျွန်တော်တို့ပြောရပါဟုတ်ကျေးဇူးတင်ပါတယ်ကနေသွားမှာဒီလက်တန်းကာလကိုရောက်နေပါတယ်ဟုတ်ကဲ့ဥစ္စာကျေးဇူးတင်ပါတယ်ဥစ္စာဝင်းမောင်ရှင်ခုနကတော့ YouTube ကမေးထားတဲ့မေးခွန်းပေါ်မှာအခြေခံပြီးတော့ဥမာအဖြစ်စက်သွန်ဈေးတက်တဲ့အခါမှာ export တင်ပို့မှုကိုရက်ခွင့်ရက်လိုက်ခိုင်းတာမျိုးပေါ့ဒါမျိုးတွေကိုကြော်လွှားနိုင်မှုကျမတို့ဖြည့်ရှင်းနိုင်မဲ့နည်းလမ်းလေးတွေအနှစ်ချုပ်ကလေးပြောပေးပါအောင်ရှင်လိုတိုရှင်းလေးပါပဲအဲ့တော့ကျွန်တော်ကအခုကဘဲနာအသင်းလေးလုပ်နေတော့ဂုံသေးလေးဘက်ကလိုက်ပြောတယ်လို့ထင်ပါလဲကျွန်တော်ကဟိုစူးရိမ်ပါတယ်တကယ်တကယ်ကတော့ကျွန်တော်မြင်တာကတော့ခုနလိုဟိုဈေးခွင့်ဆိုတာဒီထိန်းချုပ်ဖို့ကခက်ခဲပါတယ်ခက်ခဲတော့ကျွန်တော်ကဟိုဟို player တွေအကုန်လုံးကိုဘလူးခေါမလဲညီမြတဲ့အခွင့်အရေးပေးပြီးတော့ကစားနိုင်အောင်ဒါမျိုးတော့အစိုးရဖန်တီးပေးထားမှာပေါ့နော်အဲ့ဒါတော့လိုပါမယ်ဖြစ်နိုင်တဲ့ဤကတော့အဲကျွန်တော်ကစောင့်ကြည့်နေမယ်ခုနကဥမာကျက်တော်ဘလောက်ကိုနိုင်ငံဘလောက်ထွက်တယ်ကိုစားသုံးမှုနဲ့ဆိုရင်ဒါဒီဘလူးအခြေအနေဖြစ်မလဲဒါတွေဟိုတာဝန်ရှိတဲ့ဌာနတွေကြီးဖို့လိုပါတယ်အခုကျွန်တော်မြင်တာကတော့အများစုကတော့ဘလောက်ထွက်နေလဲမသိဘူးဘာဖြစ်နေမှမသိဘဲနဲ့ဟိုဈေးထဲမှာဝယ်တော့ရှားလာတော့မှသာဈေးတက်လာတော့မှလာသိကြတာတွေအများပါတယ်ဒါကြည့်ပြီးတော့လိုတဲ့မူဝါဒပြုပြင်ပြောင်းလဲတဲ့ဟာဒီဥမာတင်သွင်းမှုကလိုနေတယ်ဆိုလို့ချင်းလဲအင်ဖို့လုပ်မယ်ပေါ့နော်စသဖြင့်ဒါမျိုးတွေကြည့်ရပါမယ်တစ်ဖက်ကလည်းပဲကျွန်တော်တို့ကကိုယ့်ရဲ့သီးနှံလှောင်တဲ့စနစ်တွေပေါ့အရန်ဆန်တို့ဘာလို့ထားရဲဆိုတဲ့ဟာမျိုးတွေလို့ကျွန်တော်တို့ကလှောင်ထားတဲ့စနစ်တွေပေါ့ဈေးနှုန်းကိုကျွန်တော်တို့ဥမာအခုကျွန်တော်ပဲဆိုရင်လဲအပြောများတာဟိုလေရောင်းလေဝဲလောက်ကြတယ်တို့ဘာလို့ဒါမျိုးတွေရှိပါတယ်ရှိတဲ့ဟာကအတိတ်ပဲပါဆိုဈေးကအတက်အကျသိပ်ပြီးတော့များတဲ့အခါကျတော့သူကဒီကြားထဲမှာကစားပြီးတော့သူတို့အမြတ်ထုတ်ကြတဲ့သဘောပါအဲ့လိုဖြစ်တော့ကြတော့ကျွန်တော်မြင်တာကတော့အဲ့လိုအတဲ့အကြတွေကိုထိန်းနိုင်ဖို့ဟာဒီကိုယ့်စီမှာ storage တူလောင်တဲ့စနစ်တွေဂိုလောင်တွေစနစ်တွေကိုကျွန်တော်တို့ကပေါ်ဆောင်ပေးရမှာပြောအခုကတော့တောင်သူကလည်းသူ့စီမှာအများဖြစ်မှာဒါကိုပေါ်ရဲဆိုရောင်းပလိုက်တယ်တောင်သူကဟိုဂုံတွေကလည်းတလူ exporter ကလည်းသူ့ရှိတဲ့ပစ္စည်းကိုရောင်းပလိုက်တယ်သူကဒါမျိုးတွေဖြစ်နေတော့ကျေးဇူးတင်ပါတယ်ရှင်အစိုးတွင်ဦးမောင်နေနဲ့ဒီမှာပြရဲ့လေယာကဏဖွံ့ဖြိုးတိုးတက်ဖို့အတွက်လက်ရှိအစိုးရဖြစ်တဲ့ NLD အစိုးရကိုဘယ်လိုမျိုး message ပေးချင်လဲရှင်အိုးချိုရေးပန်းရဲ့နောက်တစ်ခါလွတ်တော်တဲကဥပဒေပြုတ်နိုင်တဲ့လွတ်တော်အမတ်ဒီအပိုင်းရယ်နောက်တစ်ခါတောင်သူလယ်သမားအပိုင်းရယ်နောက်ပညာရှင်အပိုင်းရယ်ဒါဆိုကျွန်တော်တို့၄ဘိုင်းပေါင်းလာအဲ့ဒီ၄ဘိုင်းဟာညီညွတ်စွာစိတ်တူကိုယ်တူဆောင်ရွက်ကြမယ်ဆွေးနွေးကြမယ်ဆိုလို့ရှိရင်ကျွန်တော်တို့လေယာကဏ္ဍဟာလည်းဖွံ့ဖြိုးတိုးတက်လာနိုင်တယ်အဲ့ဒီဖွံ့ဖြိုးတိုးတက်လာနိုင်တဲ့အထဲမှာအဓိကကြပြီးကျွန်တော်တို့လေယာကဏ္ဍကိုထိခိုက်နိုင်ခြင်းဟာတစ်တော်တွေပြုံးကြည့်ခြင်းပဲအဲ့တော့တစ်တော်တွေပြုံးကြည့်လာတော့ကျွန်တော်တို့ရဲ့လေယာကဏ္ဍမှာမြေဟာရေရှိမှာဖြစ်တယ်အဲ့ဒီရေကိုမြေကထိမ့်နိုင်တာကိုမနေနိုင်တော့ဘူးဆိုရင်ကျွန်တော်လဲဆိုင်ဖို့ပါလေ။ဘာတွေပဲညီညွတ်ပြီးတော့ပညာရှင်တွေနဲ့ဘလောက်ပဲဝိုင်းလုံနေနေဥဒုယာဒီတောကိုမိတယ်။အခုတို့ယာဒီတောကိုမိတဲ့ခါကျဒီဥဒုကောင်းမှယာဒီဥဒုမှန်မှကျွန်တော်စိုက်ပြူးတမတောင်သူတွေရာလဲသူတို့လုံနိုင်ကြိုင်နိုင်တဲ့အရာဖြစ်မှာ။အဲ့ဒါကြောင့်ကျွန်တော်တို့ကယာဒီဥဒုမှန်ဖို့လေတစ်တော်ဒီအားလုံးကပြန်ထိမ့်သိမ်းရပါလိမ့်မယ်။စိုက်ရပါလိမ့်မယ်။ဒါဟာတောင်သူတွေမှာလည်းတာဝန်ရှိတယ်လို့အစိုးရမှာလည်းတာဝန်ရှိတယ်။လွတ်တော်အမတ်တွေလည်းတာဝန်ရှိတယ်။ကျွန်တော်တို့ပညာရှင်တွေလည်းတာဝန်ရှိတယ်။ပြည်သူလည်းတောင်းရှိတာတော့ကျေးဇူးတင်ပါတယ်ရှင်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ကတ်တွန်းဆရာကဘယ်လိုသေုပ်ဖော်ထားလဲဆိုတာလေးကိုကြည့်လိုက်အောင်ရှင်တို့ကဒီနေ့လေယာဆက်ပြူးထုတ်လုပ်မှုနဲ့ပတ်သက်တဲ့ဆိုတာလူတွေရဲ့စားသုံးမှုနဲ့ပတ်သက်တယ်သူကတိုက်ရဲစားသုံးမှုလို့ပဲကျွန်တော်တို့ကတခါတခါရစားသုံးမှုကစားသုံးမှုအစာမဟုတ်တော့တဲ့သဘောကိုစောင်းလာတယ်အခက်အခဲတွေနဲ့အကြက်တဲတွေနဲ့ရင်ဆိုင်လာတဲ့အခါကျကျွန်တော်တို့စားရတဲ့ဥစ္စာအစာမဟုတ်အစိတ်ဖြစ်လာဒီကနေ့ဆွေးနွေးနေတာကတော့မြမလေယာကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်ဘာရီစင်ခေါ်မှုတွေရှိနေလဲဒါတွေကိုဘယ်လိုကြော်လာကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်။လေယာကဏ္ဍအကြောင်းအရာကတော့အင်မတန်မှကျယ်ပြန့်ပါတယ်နည်းနည်းပါတယ်။ဒီချက်ဆွေးနွေးစရာတွေလည်းအများကြီးကြံပါသေးတယ်။အချိန်တိုင်းတာအရကျွန်တော်တို့ဒီမှာပဲရရမှာဖြစ်ပါတယ်ရှင်။ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပရိသတ်ကစဉ်စားတွေးခေါ်ဆုံးဖြတ်နိုင်လိမ့်မယ်လို့လည်းညွှန်လဲပါတယ်ရှင်။အဲ့တော့ DPP debate ကို Facebook မှာကြည့်ရှုကြနေဆိုရင်တော့ DPP debate ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ website ဖြစ်တဲ့ dppdebate.net မှာလည်းပဲရိုက်ကူးပီးသားတွေကိုပြန်လည်ပြီးတော့ကြည့်ရှုနိုင်ပါတယ်။ကျမတို့စီကို email နဲ့ဆက်သွယ်ပြီးတော့အကြံပြုပြောကြားချင်တယ်ဆိုရင်တော့ debate@dpp.no ကိုဆက်သွယ်နိုင်ပါတယ်။ကျမမျိုးမျိုးပါ